ကာကွယ်ဆေးအသစ်တစ်မျိုးမျိုးကိုစတင်အသုံးပြုနိုင်ရန်အတွက်နံပါတ်၁ကာကွယ်ဆေး၏သက်ဆိုင်ရာယောဂါကိုကာကွယ်နိုင်တဲ့အာနိသင်ရှိမရှိနံပါတ်၂လုံလောက်သောပရိပစ္စည်းထုတ်လုပ်နိုင်ရန်လှုပ်ဆော်ပေးနိုင်စွာရှိမရှိနံပါတ်၃ဘေးထွက်ဆိုးကျိုးမရှိဘဲဘေးအန္တရာယ်ကင်း၍လုံခြုံစိတ်ချရမှုရှိမရှိနံပါတ်၄ကာကွယ်ဆေးထိုးပြီးတဲ့နောက်ကာကွယ်မှုပေးနိုင်သည့်အချိန်ကာလနံပါတ်၅ထိုးနှံတိုက်ကြွေးရမယ့်ကာကွယ်ဆေးပမာဏနှင့်အချိန်အရေအတွက်နံပါတ်၆ဓာတ်ခွဲခန်းတွင်သာမကလက်တွေ့ပြင်လောက၌အသုံးပြုရာတွင်လည်းထိရောက်စွာကာကွယ်နိုင်သည့်အစွမ်းအာဏိသင်ရှိမရှိစသည်တို့ကိုသိရှိဖို့လိုပါသည်။ဒါ့အပြင်ပြီးပြည့်စုံဖို့အတွက်ပထမဦးစွာဓာတ်ခွဲခန်းအတွင်းနှင့်တိရစ္ဆာန်များတွင်စမ်းသပ်ခြင်းအဆင့်များအိမ်နောက်လူများတွင်စနစ်တကျလက်တွေ့စမ်းသပ်သုတေသနပြုလုပ်သင့်တဲ့အဆင့်၃ဆင့်လိုပါတယ်။အတိမတ်ပြုလိုင်စင်ရရှိပြီးဈေးကွက်မှာရောင်းချပြီးတဲ့နောက်မှာလည်းဆက်လက်စောက်ကြက်ကြည့်ရှုလေ့လာတာကိုတစ်ဆင့်ပြီးတစ်ဆင့်အချိန်ယူကာစနစ်တကျဆောင်ရွက်ရပါတယ်။ယခုဖြစ်ပွားနေတဲ့ COVID-19 ကပ်ရောဂါအတွက်ကာကွယ်ဆေးထုတ်လုပ်နိုင်ဖို့ကမ္ဘာနိုင်ငံအများပြားမှာစူးစမ်းဆောင်ရွက်နေပါတယ်။ဒါပေမဲ့ကာကွယ်ဆေးထုတ်လုပ်မှုနဲ့ပတ်သက်ပြီးယခုအချိန်ထိတတိယအဆင့်လက်တွေ့စမ်းသပ်သုတေသနပြုမှုကိုပြီးမြောက်တဲ့အဆင့်ကိုမည်သည့်နိုင်ငံမည်သည့်ဆေးကုမ္ပဏီမှမရောက်သေးပါဘူး။ယခုအချိန်ထိကမ္ဘာ့ကျန်းမာရေးအဖွဲ့ WHO မှအတိအမှတ်ပြုထောက်ခံသော COVID-19 ကာကွယ်ဆေးမရှိသေးပါ။ဒါကြောင့်ပြည်သူများအနေနဲ့လူမှုကွန်ရက်များအင်တာနက်စာမျက်နှာများနဲ့အွန်လိုင်းဈေးကွက်များမှာကြေညာနေတဲ့ COVID-19 ကာကွယ်ဆေးများကိုဝယ်ယူသုံးစွဲခြင်းမပြုဖို့အသိပေးအပ်ပါတယ်ရှင်။